Okay, so you are a young guy,
ဆိုတော့ကျွန်တော်တို့က
ကလေးမော်ဒန်ဟာနေပတ်သက်လို့ရှိရင်လက်ရာတွေကအတုပစီခွဲမှုခက်သူစစ်တော်အလုပ်တခြားပစ္စည်းတခြားပစ္စည်းတွေကစကလုံးအမြင့်တွေဒါပေမဲ့အဲ့ဒါကိုပြောတာမဟုတ်ဘူးအားပါတယ်သူစစ်စစ်ကအားတက်စီယာနေတကယ်စစ်စစ်မှန်မှန်သူရဲ့အားတက်စကယ်တကယ်ဖြစ်နေမှုမဟုတ်ဘဲနဲ့သူတက်လို့လုပ်နေတာတွေများလာတော့အဲ့လိုချင်ရာရှိတယ်ဒီဆုံးရအောင်လို့ဒီသူ့ရဲ့ဒီထူးခြားတဲ့ဒီအားတက်စအဝတ်တွေပါကျ
ဒီလိုစူးစိလိုက်တဲ့အရာဒီခုနကပြောခဲ့တဲ့ artist
်ဘယ်လိုပြောခဲ့လဲအဝတ်ပြီကိုပို့ပြီးတော့ကျွန်တော်တင်အတိတ်ရှိတယ်အားကောင်းစီတယ်ကျွန်တော်ပြောတော့ဒီဒီဒီလက်ရဆယ်ပြောတာ AP9 ပါဒီလိုပါအေးချောင်းအစစ်ပြန်လာတယ်ဆိုချက်လေးဒီထက်ကျော်စီခြင်းနေတယ်မှာအစီအငင်းရဆုံးရတယ်ဟာကျွန်တော်တို့ငင်းရဆုံးကကျွန်တော်မထူးထွေမိတ်ဆက်ပေးနေကြမလို့ပါဘူးငင်းရဆုံးကျွန်တော်တို့တက်အများကြီးလူဒီများရတယ်လူဒီများရတယ်သူ့လက်ရတွေကတန်ရတယ်သူရဲ့တကယ် artist like တယ်သူကရဲ့လေသူကတွက်တယ်ဒါဆို2000ခုနေဆိုတော့ကျွန်တော်တို့ level ဒီကောင်းဆင်းပြီးပြီအဲ့လိုလူမျိုးပေါ့ဒီလူမျိုးရှိရကျွန်တော်တို့လုပ်နေတာဖြစ်ချင်းဖြစ်ခုကဒီလက်ရလေးကိုလောကတော့လောကတော့ကိုစမ်းပြရတာအတဲ့ကိုကကြောင်းနေဒါဆိုဟိုဒါကျွန်တော်တို့ကတော့ဟိုဒီလိုပဲချိန်ကြည့်ချိန်ကြည့်ရတာပေါ့အခြားသောဒီချက်ပုံပြီးတော့ဒီ theoretically ဖြစ်တဲ့အကြောင်းအရာတွေလည်းပဲချိန်ဆလို့ရှိပါရဲ့ရှိရဲ့ဒီလက်ရမှာဆိုရင်ပြောကြအချက်တစ်ခုပို့ပြီးတော့ထွက်လာအဲ့အချက်ကဘာလို့ဆိုတော့တည်ယုံတာကာစီရဲ့လက်ရအကုန်လုံးဒီတော်တော်များများသောလက်ရတွေ action ချိန်ကဒါပေမဲ့ဒီလက်ရတည်ယုံတာသူကဘာလို့တည်ယုံလဲဆိုတော့တည်ယုံလဲဆိုတာဒီလိုပါဒါလေးဒီဒီလက်ရအောင်ကြည့်လို့ရှိရင်ပြုတ်လေးနဲ့ပြင်ပါလားခွေးခွေးလေးဒီပြီးတော့ဝက်နေတာလေကိုစမ်းရဲ့လက်ရကလုံးဝအတူတူထိုင်ပြီးတော့သူ toilet အသုံးပြုနေတာကျွန်တော်တို့ဒီ social link ခက်ကမောက်အောင်မှာတန်းစီနေတယ်ပေါ့အားကြောင့်အဲ့ဒီလိုအမြင်မှာတကယ် uniform ဖြစ်နေညီညွတ်နေတယ်လို့ထင်ရတဲ့ရုပ်တွင်နေ artist တွေကသူတို့တခြား media တွေနဲ့ပြန်လုပ်တာအဲ့ဒီမှာ fancy မှာပူကြတာပါလဲဆိုတော့အဲ့ process လုပ်ပြီးသူကအဲ့ဒါပါလဲဆိုတော့ပြောချင်တာကတော့ညီတော့ညီညွတ်တယ်ဒါပေမဲ့တယောက်တစ်မျိုးစီပြောင်းတမျိုးစီဖြစ်နေတယ်။နောက်ပြီးတော့ဗာလဲဆိုတော့စောကတော့သူကအဲ့ချိန်မှာပေါ့အားဒီကိုထင်တယ်လေးလာတယ်။ဆိုတော့ဒီလက်ရာပေါ့အားကိုနှိစက်တယ်။โอเคဆိုတော့နောက်ပဲ artist ယောက်ကကိုဒီမော်နာကိုဒီမော်နာရဲ့လက်ရာခုနေတယ်။သူကလုံးဝ conceptualize နဲ့ဒီချင်းကတာပါ။သူရဲ့အာကနက်ဘူးပဲ။ကိုဒီမော်နာကျွန်တော်လည်းနေနေပါတယ်။ဟို ASCII ကိုဒီ school square လုပ်နေတာ။ဒါပေမဲ့ကျွန်တော်အဲ့တော့ရပန်ရခါပဲကြောက်တာပေါ့ကျွန်တော်ဒီကုန်ဒီမနာဖြစ်နေတဲ့အချိန်ဖြစ်နေတယ်။ hardware ကိုတိတ်ပြီးတော့ဒီကောင်မလုပ်နိုင်ခဲ့ဘူး။ဒီကောင်မလုပ်နိုင်ခဲ့ဘူး။ဒီမှာဒီ2010မှာအဲဒီမော်ဒယ်လောကနဲ့ပြန်လာ။ခုလောကနဲ့ပြန်လာတဲ့ဒီလိုင်းတွေပုံပြီးလောကနဲ့ပြန်လာမှာဒီလိုပြဝဲလုပ်ဘူးလားဦးကြောင်ရှင်။အဲဒီပြည်နယ်ချက်ကနေတန်းနေတည်။စပယ်ကြီးတစ်ခုလုံးတုံးပြလာ။ဦးကြောင်ရှင်။တခြားသောလူတွေတုံးခဲ့တာရှိရှိတယ်။ဒါပေမဲ့သူ့အုံပြမှုနဲ့အတူတူဘာလို့မလုပ်လဲဆိုတော့သူကဒီလက်ရာကအဲ့ဒီ2010မှာလောကထဲမှာလုပ်တဲ့ပွဲကြမှာဒီလက်ရာရတာပေါ့။သူကအဲ့ဒီအစောကြီး2006 Alan Francis ပါသူကဝဲတစ်ခုလုပ်ဆရာရှိပေါ့။သူကအဲ့ Black Road ကိုလုပ်ချင်တယ်တဲ့။ဆိုတော့ဘာလို့ချင်တာလဲဆိုတော့ဒီမှာရှိကပစ္စည်းတွေအကုန်လုံးအဲ့ကျိုးနေလိုက်တာ။ဆိုတော့သူ့ရဲ့ဒီအောက်ဝကမူရင်းအခြေခံ concept က Minimalism လို့ပေါ့။လုပ်ချင်တာပါလဲဆိုရင်ဖတ်တော့တာမီးပိတ်ပြီးမှုတွေကိုသူက represent လုပ်ချင်တာပြောချင်တယ်ဆိုတော့ represent တစ်ခုခုလုပ်ပြီးဆိုရင် minimalism ဟုတ်တော့ဘူးရေးထားကြတာပြောလာကြပါလေဆိုတော့ကဆိုတော့ तू อ่ะဒီလက်ရာနဲ့အဲ့ပထမကစမ်းသပ်တဲ့ဒီ Alan Francis ရဲ့ဟာလဲဂျားတဲ့မှာနောက်တစ်ပွဲရှိဒါနဲ့တစ်ပွဲရှိအဲ့တစ်ပွဲက studio square မှာအဲ့တစ်ပွဲကတော့ဒီလက်ရာဖြစ်လာလို့တော်တော်အားကောင်းလို့ပြောတာဘာလဲဆိုတော့ तू อ่ะအဲ့လက်ရာမှာ object တွေအကုန်လုံးကိုပါပိစာနဲ့ချီးပဲဒီပုံကတော့ဒီမှာထက်တာကျွန်တော်ဒီစာတန်းထဲမှာပါဆိုတော့စိုက်ကားတစ်စီးငှားလိုက်တယ်။အဲစိုက်ကားအဲ့ဒီစီးလို့ပိတ်စာအမဲကြီးချိလိုက်။ချိလိုက်တော့အဲ့ပြာကားထဲမှာစိုက်ကားပေါ်ပြီးတော့ပေါ်နေတာ။ဟိုတေချာဒီဒေးတွေမမြင်ရဘူး။ဟိုပိတ်စာနဲ့ချိ။နောက်ပြီးတော့ computer အဲ့တော့ကျွန်တော်တို့ computer ဟိုနောက်ကကျွန်တော်တို့မီလုံးကြီးပါတယ်။ပူလုံးနဲ့အဲ့ computer တစ်စုံလုံးနောက်ကစစ်ဆန်ဘုံ keyboard တွေရောအကုန်စုချိလိုက်။အဲ့လိုမျိုး။အဲ့တော့သူကအပန်းဟိုတွေ clear ထားနေအကုန်လုံးကိုသူကအဲ့ပိတ်စာအမဲကြီးနဲ့ချိလိုက်တာ။ကျွန်တော်လုပ်တာ။သူကတကယ် absolution ပေါ့ absolution ချင်းကမှုဆိုတော့ဒီလက်ရာကျွန်တော်ဘာဖြစ်သွားလဲအဲ့ဒီပထမကျွန်တော်တို့ပြောရတယ် latency ပါဘာသူ interest ပါဘာကြောင့်အဲ့ထောင်ရလဲဆိုတော့ဒီ space တစ်ခုလုံးကိုပဲသူကအသုံးချနေတာပဲရှိတယ်နောက်ကတော့ရဲ့ space ရဲ့ limit ရှိတယ်ဒီ limit ရှိတယ်ဟောဆိုအမြင့်ဘလောက်အကျယ်ဘလောက်ရှိတဲ့အတိုင်းပါဘူးနောက်ထပ်ထွက်လာ artist ကနောက်ထပ်ထွက်လာဆိုတော့artistဒီလက်ရအောင်လုပ်ပြီးတဲ့အချိန်မှာအဲ့ဒီ space ကိုပြောတယ်တိုင်းတာကိုတိုင်းခြင်းလို့ဆိုတယ်အများကြီးထထွက်တော့ဆိုတော့ဒါက minimalism ဘက်ကတော့ဟိုကတ်ပါဘာကြောင့်ကတ်လဲဆိုတော့ကျွန်တော်သူက
तू परफॉर्मेंस लोगों ने गया है यार तू आज परफॉर्मेंस आर्टिस्ट जी आप शी है ब्रूस डोमेन ये परफॉर्मेंस हो जबे तू आरा ब्रूस डोमेन सियाने के फिल्म ये लोग तो जोर जोर जबे चलो आज हम टीवी कौन सा चीज़ อาร์ติสต์ก็จะเอาเฉยๆเช่นกันขนาดเล่นเฉยๆเลยอ่ะกล่องลงอ่ะรู้สึกว่ามันหลุดออกมาไอ้อาร์ติสต์อ่ะสูเนี่ยมาชินเนี่ยอ่ะเฉยๆมันหลุดไม่ได้ก็มาอ่ะสูเนี่ยก็จะเราก็บอกลงเลยไอ้ตัวปรมาตัวลงเนี่ยเฉยๆมาไอ้วิดีโอรูปบางเนี่ยเอาออกไปอีกอ่ะมันชินดีแล้วตัวไอ้วิดีโอมาก็ต้องไปไอ้ตัวยักษ์ก็ตัวเอาลงเลยตู้สูเนี่ยมาหลุดเหมือนจะเอาให้เลดาวน์ลงเลยก็ติดเนี่ยไอ้แต่ไอ้ติดก็มาแล้วชอบ ตัวไอ้เลยอ่ะดูแลไม่ไปเลยสรุปสร้างๆเนี่ยก็บอกว่าเนี่ยหลายช่องจริงๆอาร์ติสต์เดียวดีตั้งแต่ก็ตอนนั้นบอกว่าสร้างๆก็อย่างหลายช่องทาไปดาวไปอาจารย์จอมก็บอกรูปวาดเนี่ยก็มันยังตั้งรูปวาดเนี่ยก็ติดๆทาผิดแต่อะไรก็ป่าวป่าวสรุปทุกทีตัวเนี่ยดิสตูดิโอเนี่ยมาลงๆแค่ไหนมาดูชื่อเนี่ยดูซัมติงก็รู้เลยแค่เราดูเรคคอร์ดอยู่ทาเลยไอ้เรคคอร์ดอ่ะที่เอา สรุปว่าไอ้โคดิโมนายเนี่ยเปอร์ฟอร์แมนซ์เนี่ยตลอดนี้ที่ผมเนี่ยไอ้ผู้ชายเนี่ยแล้วโคดิโมนายนี่เนี่ยเต็มเลยว่าดีเดียวนี่โอ้เวลาบางคนเนี่ยดูอะไรเด็กไอ้ประมาณ50เนี่ยตัวเราอะไรมาเลยสิ่งที่ผมมองเนาะโอ้เสร็จไปแล้วเช่นตอนนี้จ้ะเนาะเด็กแบบไม่ใช่แบบเนี่ยแต่เขาเป็นลูกยังต้องมีเนี่ยไอ้เปอร์ฟอร์แมนซ์เราเนี่ยเช่นตลอดมาอย่างนี้เช่นไอ้ไม่ใช่แบบเนี่ยลูกพี่นี่เนี่ยแต่โมเดียร์ ว่าเราไม่รู้ไม่รู้เลยเปล่าเนี่ยแต่ไปชอบมินิมอลลิซึมสุดาเกเรอตัวนั้นรู้อัดพันดีเสียอ่ะอีเซนเลยโอ้โหบ้าบุตรเกเรอมินิมอลลิซึมตัวนั้นรู้ตอนนั้นเราว่าในไทยรู้มาตัวนั้นรู้ที่รู้เรื่องดีรู้มาไหมตัวนั้นรู้เอเนี่ยยาวเลยจริงตัวนั้นรู้เนเน่ลิ้นรู้เรื่องยาวคือรู้หมดเลยเนาะรู้เรื่องคุณเรื่องการยาวเลยตัวนั้นเนเน่ลิ้นปลาอะไรอะไรแบบนี้ตัวนั้นรู้สิ่งที่ยาวนี้เลย ยี่ห้อมาจากที่ไหนนี่เดียร์นี่เราไม่รู้สุดเลยโมเดลสีบ้าเลยแล้วอันนั้นอินเวลเลชันอะเขาเรียกว่าไอ้ตัวว่าสุดแต่ไม่ไอ้ตัววัดยาดีอยู่อาร์ตคันนี้ตะคุ่มพี่เนี่ยมันจะรู้เลยที่อาร์ติสต์เนี่ยเป็นอะไรเนี่ยตะคุ่มรีเพรสเซนต์ชันเนี่ยมันน่าเล่นเนี่ยไอ้มาที่รู้เลยล่ะ เป็นคนเห็นว่าอาร์ติสต์เราจะมาเรียนรู้นะสุด อาร์ติสต์ก็จะเกี่ยวกับคุณยังอยู่ไหมบ้ามาเราจีเรียกว่าเช่นกันครับเพราะฉะนั้นว่าคุณน้ำเหลวสุดเลยค่ะจะบอกรักอาร์ติสต์ก็จะคุณเรียกว่าเช่นเดียวกันสุดเลยว่าสมชื่อเลยนะครับสำหรับผู้ดีประวัติศาสตร์ดีจังว่ามีชื่อเราเอาไว้ในตัวเราเช่นว่าเราเป็นเจ้าแต่สิ่งที่ว่าอาร์ติสต์เนี่ยประเด็นสารสายวิทย์ที่วางลงในดวงเมืองที่อาศัยสัก นี่ถูกเลยครับไอ้บางทีว่าดูว่าดีอาร์ตฟอสเตอร์เกตคือมาคุยเปลี่ยนคุยมาเราจะเล่นยาไอ้เราก็ตะเกียบมาเสร็จจากไหนขนาดนี้เป็นชีวิตสรุปสุดว่าจะรู้รู้สมานุวารุพอทุกเดือนไอเดียโลจีเกิดด้วยอาร์ติสต์ที่ไอ้ที่คุยเปลี่ยนเนี่ยมาแต่ขนาดนี้ยาวอยู่เลยอะไรเราคุยเส้นทางเลยช่วยอะไรเด้อบางคนเนี่ยลองตัวเลยอะไรสรุปจะรู้ไอ้อาร์ตสรุปไอ้ลูลองที่เรื่องเช่นเช่นที่เราหน้าเลยเลย ดีประสาทเชื่อในจังหวะโดยเฉพาะเลยเราพูดถ้าเราต้องคิดเชื่อมาตรงนี้ก็โชคดีมากครับไม่เสร็จเลยจังหวะเอาไปเลยถ้าเราจะรู้มินิมอลลิซึมจังหวะนั้นในเรื่องเส้นทางเอลามินิซึมนะโอ้สิมินิมอลลิซึมอัลลอมาวาริพิเศษเลยส่วนมินิมอลลิซึมอัลลอมดีก็เสียใจเลยมินิมอลลิซึมอัลลอมดีและชิจิโร่ชินเนี่ยเช่นกันและชิคิดและชิจิโร่ เพราะดีอาวะก็อย่างวันนี้วันนี้ก็ได้ใช่ไหมใช่ไหมบุฟเฟ่ไปตัวก็ตัวแต่จีบของคุณแล้วจีบของเราอย่างกูมาสามีกันไว้เลยใช่ไหมแต่ตัวคนนั้นอู้ดีเลยอ่ะสักคนนั้นลงตรงอ่ะตัวแข็งเลยใช่ไหมตัวเอเนียมาเนี่ยตัวจ้าเลย
ဆိုတော့ဒီလက်ရာတွေသူအိန္ဒိယကနေရတဲ့အာယိုလော်ဂျီနဲ့သူကခံရတာလက်ရာကမ်းဖက်ပြားကြီးမဟုတ်ဘူးကြောက်ပြားကြီးဒါမှလည်းကြောက်ပြားကြီးဒါပေမဲ့သူအဲ့ကြောက်ပြားကြီးကိုအပေါ်ရံလေးကိုသူကနည်းနည်းလေးခွတ်အောင်ဆိုတာဘယ်လိုပေါ်လိုက်ဆိုတာပို့ပို့တာဟိုကောဘတ်စားတာအဲ့တော့ဒီသူ့ရဲ့ဒီမာဘလေးတော့ကြောက်ပြားကြီးကအဲ့လိုနည်းနည်းလေးတည်းမှနေဟဲ့နည်းနည်းလေးရောင်ရောင်လေးသူကဖတ်ပြီးတော့နည်းနည်းလေးဖြစ်သူကအဲ့ဒီနည်းနည်းလေးကိုမနဲ့တိုင်းလို့ရည်ရဖြစ်အဲ့ဒါလို့ရည်ရဖြစ်လာတယ်အဲ့ဒီကြောက်ပြားပါဆိုတော့အာရစ်စဘာလို့ပါလဲဆိုတော့ idea လေးမျိုးအဲ့ဒီအဝတ်ကဲတကယ်မူရင်းအဲ့ဒီလို့လေးဖြစ်နေတဲ့အခြေအနေအဲ့ဒီ present ရုပ်စာအဲ့ artist အဲ့ဟာလုံသွားပြီးတော့ကြံတဲ့အရာ this is not our အဲ့လိုပြောလို့ရတယ်ကြံခဲ့တဲ့အရာတွေလည်းပဲအဝတ်တစ်ခုလို့လည်းပြောမယ်လို့ပြောလို့ရပါတယ်သို့တော်ဒီကဲဒီကမူရင်းဒီသူအဲ့ဒီခုနပြောတဲ့အဖြစ်နေတဲ့လို့ရည်လို့ရည်ဖြစ်နေတဲ့ဆိုတော့မနေ့တိုင်းကအားလည်းဖြစ်နေအခုရန်ကုန်မှာပြောင်းလို့တော့လည်းသူကအဲ့ဒီအတော်ပြားလေးမှာလက်တိုင်းတယောက်ကဖြစ်ပြီးလဲတာလဲပဲဆိုတော့သူကအဓိကဒီလုံးတဲ့လူမြင်ရတာလဲဆိုတော့ဒီလူရဲ့ feeling စိတ်ကိုချော့ချတော့ဆိုတော့ဒီအိန္ဒိယမှာကြောက်တုံးနေလို့လို့ရင်လည်းလောင်းတဲ့ tradition ရှိတယ်သူကအဲ့ဒီဥစ္စာပါလဲဆိုတော့ဒီ minimalism အားဖြင့်ဆိုလို့ရှိရင်တော့သူလဲဒီတဘာဝအရာဝတ္ထုကိုချင့်ကပ်တာ mind of things ပေါ့တဘာဝအရာဝတ္ထုရဲ့စိတ်ပေါ့ဆိုတော့ဒီဥစ္စာမှာဆိုလို့ရှိရင်မဟာပဲကြောက်ပြားနေပါတယ်။ note ဒီအရေးဖြစ်တဲ့ပျော့တယ်။လုံးဝမတူတဲ့အင်းတစ်ခုအဲ့တစ်ခုဆိုတာနေတိုင်းပြောတာလေ။သူ့ရဲ့ဒီတနေ့နေ့စဉ်ပေါ့နေ့စဉ်ရှင်းတာမှုအမြဲသူ့ရဲ့စိတ်ကပြန်ဆင်းစေပြည့်နေတဲ့သဘောလို့ပြောလို့ရတယ်။ဒါမှမဟုတ်လေသူ့ရဲ့ကြည်လင်မှုအလွှာအမြဲနှစ်တိုင်းဖြစ်နေတယ်ဘူးလို့လည်းပြောဆိုတော့ဆိုတာကျွန်တော်ဒီလက်ရအောင်ချိတ်ကပ်ချင်အောင်နော်။ဆိုတော့ဒါလေးကတော်တော်အားကောင်းပါလေ။အဲ့ရလေ။ Okay နောက်လည်းရတယ်ကွာ audience interactive option တော်တော်ကောင်းတယ်လေဟာလက်ရလက်ရက level ကျွန်တော်ပထမပြောတဲ့ဒီ minimalism ဒီ singapore art museum မှာ2016လောက်က minimalism ပေး black objects ဆိုပြောင်းမှာပါလိမ့်မယ်ဒီ artist က testromia ဒီမှာဆိုတာအခု contemporary art trend ကိုလက်ရှိလက်ရှိတော်တော်ကိုပဲ influence ရှိတဲ့ artist ပါ japan artist ကျွန်တော်တင်ပြီးခဲ့တဲ့ bangkok bienal မှာတင်တယ်သူလက်ရပါကျွန်တော်တို့အစကိန်းတခုလုံးမှာကဏ္ဍအကြီးလေးလုံးပဲလာတယ်။အဲ့ကဏ္ဍရဲ့ဟိုအဖြစ်လာ။နောက်ဆုံးကောက်လို့အခုဒီလက်ရအောင်ဆိုလို့ရှိရင်အဲ့ဒီအပြောက်လေးတွေဟာကဏ္ဍတွေတိနေတုံးလေးကြီးနေတာကောက်လို့။သူကဘာလို့တုံးလဲဆိုတော့သူကဒီဟိုကျွန်တော်တို့ကဏ္ဍကြီးတွေကျွန်တော်တို့ဒီလိုပတင်းပေါင်းလို့တက်လီကားလို့ပါတော့ကဏ္ဍလေးကြောက်နေတဲ့ကောင်ကဆောက်တော့အဲ့အဲ့ဒီဓာတ်အုပ်လေးတွေတုံးနေသူကဒီလူရဲ့အမွေးကြီးပေါ့။အဲ့စင်စာဖတ်နိုင်တယ်။အဲ့ဒီကိုစင်စာဖတ်နိုင်တယ်အဲအဲဒီစင်စာလေးတက်ထားတယ်အလင်းထွက်တယ်ဟိုဘာဒိုင်အိုလို့ခေါ်တယ်အဲ့ဒါလေးတွေကိုသူကစီထားတယ်စီထားမှသူကပြောမှာအဲ့ဒီကဏ္ဍလေးတွေကကြည့်ရတယ်အဲ့နာကတ်သွားလို့ရှိတိကလည်းစတယ်ဒါပေမဲ့သူကလာဇီးကျိုးမှာတိကလည်းကိုယ်တောက်ချောက်ပတ်လေကြီးရယ်ဆိုတော့ဒီသူ့ရဲ့ installation တကယ်လို့တခုလူရတာကိုပြောဖို့မေ့ပါလားအဲ့ကဏ္ဍလေးပေါ်မှာအပြရဆိုတော့ဒီတစ်ခန်းလုံးဒီအပြရအောင်အပြရအောင်သူပြောတယ်ဆိုလို့ဒီလိုဆိုတော့အပြရအောင်ကောင်းတယ်ကျေပေါ့နောက်ပြီးတော့လူရဲ့အတက်လူရဲ့ life အတက်အဲဒီပြောတာအဲ့တော့ဒီလက်ရာလေးကိုဒီလက်ကောင် life of man and the darkness of zero symbolize that duty of nature life time the majesty and universal symbol သူကဒီကောင်းငယ်မှာကျွန်တော်တို့ကျေတွေညဘက်မှာကြည့်လို့ရှိရင်မိတို့ပြီးတော့မြင်ရတာအဲ့ဒါကစက်ကြောင်တွေကသူကလည်းပြောနေတယ်သူကလောင်ကျွမ်းသွားမယ်နောက်တစ်ခုကပြန်ပြီးတော့ဖြစ်နေဘာလို့ဖြစ်နေတာပေါ့သိရမှာအဲ့တော့တစ်ခုပြန်စီးနေတယ်နောက်တစ်ခုပြန်ပြီးတော့မွေးဖွားနေဆိုဒီ life and death ကွာဒီလက်ရာမှာဒီတကဘာလုံးမှာရှိတဲ့လူတွေမွေးလိုက်တေးလိုက်မွေးလိုက်တေးလိုက်ဖြစ်နေတဲ့ဒီလူလောကကြီးကိုသူကဒီ isolation တစ်ခုနဲ့လုပ်တာလို့ပြောတယ်ဆိုတော့ဒီ isolation ကဒါပေါ်လာလူတစ်ခါလုံးမှာပြားနေတယ်နိုင်ငံကြီးပုံလုံးအိုင်နာဘတ်တွေစီရောင်းနေအဲ့နာဘတ်တွေကကြီးတဲ့လူအိုင်နာရတော့မှရှိလို့အစားလည်းပြန်ရည်နေတယ်အဲ့မဲ့ zero zero မရောဘာဖြစ်လို့ artist ကအားတည်နေကြပြီးမှကြည့်ရအောင်ဇီးရိုးကိုဘာလို့သူထည့်တယ်သူကဒီလက်ရာကိုဒီ Asian Buddhism အခြေခံပြီးတော့သူလုပ်တယ် Buddhism မှာဘာပြောလဲဆိုလူကြီးရဲ့အတ္တတည်ဆုံးမှုကဇီးရိုးမဟုတ်လူကြီးရဲ့ဘဝမှာဇီးရိုးဆိုတာရှိလူကြီးတည်ဆုံးမှုကနောက်ဘဝတစ်ခုကုပြောင်းမှုဆိုခနာအိတ်ဆိုရင်ဘာပြောလဲဆိုတော့လူကြီးတော့ဝေးလာတယ်သူဒီအရင်ဒီအကြီးရဲ့အထီးပေါ့နော်1 to 9
วันนี้เราจะมาพูดถึงเรื่องของการเมืองนะครับ ไอ้นี่กระแนนนี่หาผู้บัวเนี่ยคือรู้สัสสั่นอยู่ไอ้เราจะรู้เนี่ยดูดิตัดชิ้นเนี่ยกองดินลงกระแนนกองดินลงวัดดุนันวัดดุนันก็เลยเนี่ยตัวที่อาคารเนี่ยตัวจริงๆเนี่ยเฉยเนี่ยดิโลว่ามันดูเนี่ยกระแนนนี่ตัวลงไปอ่ะตะคู่อ่ะเนี่ยเพียงตัวคอมเนี่ยตัวก็ชิ้นเลย 이로부터다. มอจูลาร์นี่เราเปลี่ยนดีเราขายเลยสรุปดีแล้วอย่างมันจริงหมดทีตู้เย่กันเนี่ยไอเดียนี้เรามองในตะโพมั้ยอันนี้ไอ้ที่เฮาดีๆสัสสะดีเอาลงมาทีเนี่ยมาตลอดตะดิยาโหลที่ว่าเพชรเดียวในกองมั้ยตลอดนี้ดาก็คู่ซ้ามาอย่ารู้ที่คู่ซ้ามาแล้วตอนนั้นจะก็ตลอดนี้ดูนี่เขียนเนี่ยป่ะเนาะ นี่ก่อนเออแต่ก็ไม่ได้มีตอนนี้ฉันก็ให้น้องบาลุกตะแลมาดูบาดีนะไอเดียเป๊ะไม่ถั่วเลยงาบาลุกมันไม่มีโหเยอะจะเปี่ยวเลยด้วยกันเลยกูซ้ํามาตูแลอะไรไม่รู้กูก๊อกมาเลยสักกูมองในตรงฉิโหบาแท้จาเนี่ยก็ไม่ได้มีไปไอ้บงนี่กูสิกูกาไปแล้วเนี่ยดาบาดีรองบงนี่เลยตอนนี้ฉันก็ไอเดียนี่ไอเดียเนี่ยไอเดียซะมึงตู นอกไปมาไอ้ติดตาบงนี้เนี่ยลงไปไอ้เนี่ยดาวชอบพูดติดบงนี้จะไล่หาติดตาบงนี้ติดตาบงนี้นี่ไอ้แม้ตู้ติดตาบงนี้เนี่ยแท้มันมันไม่ใช่อันว่าอันก็ไม่ใช่อเป้ไม่ใช่โตดอะไรนี่จะรู้ดิเปล่าไอ้พวกเนี่ยก็จะสเปคไอเดียสรุปย้อนกลับมาแล้วก็ดาอุตส่าห์มาตู้เห็นดาวนี้มันแท้ๆมาจนเราอย่ามีความเข้าใจสรุปอย่างนี้ตะบงเว้ยสู้นี่ไปก็ตู้เนี่ยมูยินดิโหลสวยบ่มาพี่เราก็เลยนี่ ခင်တာလေကျွန်တော်တို့ graph ကိုကလေးအဲ့ဒီမှာကတချို့သောလေးနောက်ကလေးတွေကိုသူကအပြည့် ที่เราเลยบงนี้ผมเนี่ยไอ้อ่ะสรุปว่ามันไม่ใช่เลยนะเนี่ยเป็นสเปนเนี่ยเนาะตู้เนี่ยไอเดียของโหดีกีตาร์โคเรียอาร์ติสต์นะโคเรียอาร์ติสต์เพลงเนี่ยสรุปว่าเลือกๆไม่มีหรอกต่อไปอุ๊ยแหละตะแกตะแกตัวแจ็คตัวต้วยต้อนน่ะดีแท้อ่ะเราตู้อะต้องขึ้นมาได้มีเดียอ่ะเราเรียนบ่าวนี่มาเอาเดี๋ยวไล่ไปตัญญาเลยเราก็เอามาขอยินเลยอ่ะ อะไรนี้นี่อย่างนี้นี่แบบนี้มันเช่นกันสรุปทุกอย่างอ่ะทุกอย่างดีแท้อันนี้อ้ายจริงๆเลยอ่ะนี่แหละแต่ละอย่างเช่นตะมีโหลงหลองทุกอย่างเช่นกันนะอะคือเราต้องทุกเมย์ตู้เนี่ยหัวเนี่ยสเตตตะคู่ชื่ออาร์ติสต์สเตตตะคู่เลยอ่ะอ้ายเช่นกันโอ้มีเงินเช่นกันเนาะสรุปที่ไปก็ส่งเรียนมาคือเราไม่มีเลเซอร์สเตตไปออบเจกต์ไว้มาให้ตู้เลยอ่ะไอ้มาตัวคู่เลยไอ้ที่เรามาเช่นกันนะก็การแนะนําว่าโอเค อินสตอลเมชั่นเนาะสรุปเราดีกว่าชุบชุบบาบีดีกว่าชุบบาดีกัมพูชาเนี่ยตัวเค้าดูแลบ้านของโคเชนอยู่เนาะสรุปว่าเป็นตัวที่กัมพูชามาหาหลูเข้ามาเยี่ยมกันเนี่ยยอมจองปีตัวดูไงไอ้ตรงนั้นก็จองได้เลยโคมาจองได้เลยโดยตัวตู้เอาว่าพันนี้ได้ทําอ่ะตู้ต้องอยู่ในมีเดียนี่ไอ้ว้าโหลจริงอะไรว้าโหลแล้วตัวดีอยู่ได้อย่างนี้มาพวกงานอยู่ตรงนั้นแหละสรุปโคเลยบาได้ก็บาได้
ကျွန်တော်တို့စမ်းရှောင်ပါ exhibition မှာဆိုလို့ရှိရင်သူကဒီ object ကိုလုပ်လုပ်ထားတာတရားပေါ်လို့ကတန်းခွင့်ပေါ်ချတိတ်တိတ်လေးပါလေပေါ်လို့အဲ့မှာသူကတခြားပုံကလေးလုပ်တယ်ဒီ post minimalism မှာတော်တော်အားကောင်းတဲ့ artist လို့ပြောလို့ရတယ်ဆိုတော့သူ့ရဲ့တကယ်ဉာဏ်မှာချက်အဝတ်တူကျွန်တော်ကလည်းလုပ်တယ်အဲ့မှာပါလဲဆိုတော့သူကဒီ exhibition solely with idea ပဲ data ပေါ်ကလေးတွေကိုသူကအဲ့တကယ်ကိုတကယ်မှဒီတော့ခြားပြီးတော့အဲ့ဒါလေးကိုဝါဝါချောင်းကြီးကြီးလေးတွေကစီးထက်တယ်သူလက်ရာကြီးလို့ရှိရင်ဘွက်ဒီမဖောက်နေနေရတယ်သူလက်ရာမှာတော့ကြောလို့ရှိရုံမရှိဘူးအဲ့မဲ့အဲ့ဒီဝါဝါလက်ရာလေးကိုသူအဲ့ဒီကိုတစ်စင်းလေးနဲ့တော့ပြတော့သူလက်ရာကိုဘုလို့ပြောအောင်လည်းခက်ပင်တင်းလို့ပြောလို့မရအဲ့လိုဒုထွက်တယ်ဆိုတော့ဒီ artist ကလက်ရာကဘာကိုပြောတာလဲဆိုတော့သူကလည်းတင်းကိုကြည့်တယ်သူတော့ဘုံလိုဟာတယ်ဘုံဟာအိုက်ဒီယာတင်းကိုသူတင်းကိုကြည့်ခုဒီဥစ္စာမှာလို့ရှိရင်သူကဒါကောက်လို့ဟိုကျွန်တော်တို့စိတ်ကမကုန်ပစ္စည်းတွေတင်ထားတဲ့ဟိုဟာကိုနေတာကြီးတွေအဲ့ကိုနေတာအဲ့ကိုနေတာရေရွယ်တိုင်းဘေးကဟောင်းတိုင်းအကုန်လုံးအတိအကျသွားလောက်လာဒါပေမဲ့ကိုနေတာရဲ့ထုံးစံမှာမလဲဆိုတော့ဖောက်မမြင်အောင်အထက်ကဘာပစ္စည်းမှမသိဘူးကိုနေတာထဲမှာတရားဝင်တဲ့ဟာရီဒလာလားမဝင်တဲ့ဟာရီဒလာလားမသိနိုင်ဘူးဆိုဘာပြောချင်တာလဲဆိုတော့ तू ကဒီ commercialization ကိုပြောရင်စကြလိုက်တဲ့ဘောဟိုဒီပထမအတော့ကျွန်တော်ပြောခဲ့တဲ့ဒါယောဒီကူစာမားရဲ့ကျွန်တော်တို့ဒီဂေးစင်းဘောတွေကျွန်တော်တို့ဂေးစင်းဘောဟိုအမှန်ဘောလုံးတွေအဲ့ဒီဟာနဲ့အတူတူပဲအဲ့ဒီမှန်ဘောလုံးတွေကကြည့်တဲ့သူရဲ့ပုံအဲ့ထဲမှာမြင်နေရတယ်အဲ့တော့သူပြောချင်တာကလည်းဆိုကိုယ့်ပုံကိုပြန်ဝယ်သွားတာပေါ့အဲ့ဘောလုံးကိုရောတယောက်ဒေါ်လာ100ဝန်းနဲ့ရောင်းတယ်မင်းပုံမင်းပြန်ဝယ်သွားဆိုတဲ့ဘောအဲ့တော့အောက်ဘက်သူအောက်ဘက်တွေကိုလူတွေဝယ်နေရတယ်ဆိုတာအဲ့ကိုအဲ့ဒါကိုပြောဝယ်နေတာပြောရတယ်သူကအဲ့ဒါကိုလက်ရအောင်လာဆက်ဆက်လို့လည်းမပေးတာအဲ့ဒါအကြောင်းရှိဒါကြောင့်လဲအဲ့ဒီသူ့ရဲ့အဲ့ဒီရလို့လေးကိုစာမရပုံမှန်သုံးလက်ရတာတော်တော်ကိုသူပါစီဖြစ်တယ်လက်ရတဲ့ဒီလက်ကောင်ကအဲ့ဒီအခြေအနေပေါ့နော်လက်ရှိဖြစ်အခြေအနေကိုအဲ့လိုမျိုးတွေလည်းမြင်လို့ရတယ်အဲ့ဒါကြွေကြားနေပြောထားတဲ့အကြောင်းလေးကိုပြန်ရှင်းပြရပါဆိုတော့ကျွန်တော်တို့ပြီးပါပြီဒါနောက်ဆုံးဆက်လိုက် Don't give money to the art ဒီပညာလေးကိုအစမ်းအောင်ပြန်ဆိုတော့ဒီဥစ္စာလေးမှာပြောချင်တာအရာကြီးမရှိပါဘူး artist ဆိုတော့အစမ်းအောင်ပြန်လက်လာနေတဲ့ဒါတန်တာဟူရဲ့လက်လာတန်တာဟူဆိုတာတကယ်စင်ကာပူ contemporary art ကတကယ်ဖားကြီးတယောက်သူတမရသူတို့ပြောင်းလဲကိုလာကြည့်တဲ့ဆိုတော့ performance လို့ broadcast လို့ performance လုပ်ပြအားမလုပ်ဘူးအဲ့ကြီးလေးပဲပါအားလေးတော့ချက်အဲ့ဒီအချိန်ခါမှာစင်ကာပူမှာအဲ့ဒီ exhibition ကပေါ်ဖောင်းမန်လုပ်ခွင့်မရှိဘူးဆိုပြီးတော့ rule ထုတ်လိုက်တဲ့အချိန်အဲ့ဒီ exhibition ကပေါ်ဖောင်းမန်မလုပ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ရခင်လုပ်ခဲ့တဲ့ performance တွေမှာနည်းနည်း violent တွေဖြစ်တဲ့အခါကျတော့ကျွန်တော်တို့စီမံလို့ပါပဲ။ဒီစီစီလေးတွေကြိုက်။နောက်တစ်ချိန်ပြဝဲရေလုပ် performance မထည့်နိုင်ဘူး။ဆိုပြီးတော့လုပ်လိုက်တဲ့အချိန်မှာသူက request လုပ်တယ်။ performance လို့ပြောတမရဟုတ်ဒီ artist ကြောင့်လည်းလုပ်ဆိုင်တယ်။သို့တော်သူဘောက်တစ်ခုလောက်လုပ်ချင်တယ်အဲ့ဘောက်က installation သဘောပါပဲသူကဒီဘောက်ကိုမလုပ်ခင်ပါအဲ့ဒီအင်ဂျင်ကိုမှနိုင်ငံမှာချိန်တာအင်ဂျင်မှာအိစာရေးတာသူပြောချင်တာကဘာလဲဆိုတော့ user လေးအဲ့ဒါ commercialization ကို protest လုပ်တာပဲကျွန်တော်တို့ပထမဆုံးဆက်လိုက်တာရာလိုလေးကူစားပါလုံးလုံးမျိုးနဲ့တူတယ်အားတင်ကိုပတ်စံဘေးနဲ့ဆိုတော့ user လေးအားတင်ကို product လို့မျိုးမရောက်ချပါနဲ့လို့ပြောတာအဲ့လိုမျိုးအားတင်ကိုအဲ့လိုဈေးနှုန်းနဲ့ဘယ်လောက်ပါဆိုကုန်ပစ္စည်းတစ်ခုလို့ပေါ့နော်အဲ့လိုလုပ်နေတဲ့လူပညာစင်းကိုသူကပိုင်လာဆန့်ချင်အားကိုအဲ့ဒီလိုမျိုးဈေးနှုန်းတက်လာပြီးတော့လုံလုံရှိရင်အဲ့ဒီအားကအားမဟုတ်ဘူးကုန်ပစ္စည်းဖြစ်သွားတယ် product ဖြစ်သွားတယ်အဲ့တော့သူပြောတာမျိုးမျိုးလေးအားတင်ဆန့်နေတာဒါပေမဲ့ artist ကိုပေးပါပေးလို့ရတယ်အဲ့ဒီတော့ဆိုလိုချင်တာကပေးချင်ရင် artist ကိုပေးမင်းလက်ရခံလေးဖို့အတွက် support လုပ်လို့ရတယ်။ဒါပေမဲ့အဲ့ဒီသူကကို support လုပ်လိုက်လို့ခံလေးလိုက်တဲ့လက်ရကိုတစ်ခုဘလောက်ဆိုပြီးတော့ကြွမလို့အဲ့ဒီကကမလုပ်ပါဘူး။အဲ့ဒါကသူကတော့နောက်ဆုံးစလိုက်လေးကိုထည့်စင်ပါ။အဲ့ဒါလေးပြောချင်တော့ပါ။ဒီမှာ Okay. Una sea probado, ¿no? Y no hay como una socialización, ¿no?
။ဒါနဲ့အခုဒီဒီဘက်ဖြစ်ပါလေ။အဲ့ဒါလုံလိုက်ရင်းနိုင်ပြီလို့ရုပ်ပုံပေါ်နေတယ်။ကျွန်တော်ဒီနေ့ဒီမှာဆိုရင်ဥပမာလူမြညာခံသူဆိုလို့ရှိရင်ဟိုဒီကားကြီးကြီးရဲ့ဒီသဘီယုံကြီးတက်နေပေါ့။အဲ့ဒါဆိုပါဒီပညာတမှုပါတဲ့တမတ်တွေကိုဒီစုပါတတ်ထားရဲ့ဒီလုံးနဲ့ပဲပုံချရတယ်။အဲဒီလိုကိုခံလိုက်တဲ့ဒီအရောဒီကိုပဲကိုမွေသားနဲ့လဲလဲပြီးတော့ဒီဒီပညာဒီမရဆက်ဒီကိုလေးလိုအားပုံကပုံလေးကိုဖြစ်ညာ။အချိန်ထဲမှာလည်းကိုဖန်ပြီးပုံကပိုင်းသွားလို့ဒီကိုဒီကားရတာဘူးလို့လောက်တာလို့ဒီကိုကျေးဇူးတော်ရယ်ကောင်းလို့ပြောတတ်မှရောက်ချာနေတယ်ဥမာဒီကြီးရောက်မှလို့ဒီကားပြင်ဆက်တော်ရောင်းလိုက်ရတယ်တောင်းလိုက်ရတဲ့ဈေးရတယ်ဘလောက်ကောင်းတဲ့ကိုကြီးရဒီပြတ်တဲ့ခုလုံးမှခြေထားကကားရဲ့ဘုံမှာဒီကားကြီးကထားကြတယ်အဲ့လိုမျိုးနိုင်ရှင်ဘုရားကြီးတမတ်ရဲ့အချိန်ကြီးနဲ့ဘုရားလိုမျိုးလုံးဝကိုစံကျင်လိုက်တဲ့အချိန်ကြီးကြောင့်ဖြစ်လာတဲ့ဒီဟိုဒီကကြီးရဲ့အပြည့်ရဒီပေါ်မှာအဲ့အဲ့ကြောင့်ကျွန်တော်ကအချိန်ထဲမှာဘုရားရှင်တွေ့ပြီးလုံးဆောင်ရမယ်လို့ဥမာနန်းကမားစေတဲ့ဒီစီဟိုဒီတော့ဆန်ရဲတွေနဲ့ခုနလိုသမတ်ဆက်ပြီးနေရောင်းချရောင်းဝယ်ဖောက်ပွားလုပ်နေတဲ့ပုံစံမျိုးတွေလို့ဒီခုကြားရမှာဘယ်လိုဟိုစင်ပြောင်းလို့အောင်လို့ဟိုအလေးပေါ်တော့လည်းပုံစံကဖြစ်ရခတ်ပါမယ်အဲ့ဒီကောလေအဲသို့တော်လည်းဖြစ်ရလို့ဆိုတော့ကိုစင်ကြီးရဲ့နီလန်းနဲ့ပဲရက်တည်ပြီးတော့ရှင်တန်သွားအကောင်းဆုံးပေါ့နော်အဲ့လိုအကောင်းဆုံးဖြစ်ပါမှာဖြစ်မှာဖြစ်လိုက်ကြပါတယ်နောက်ပြီးတော့ဒီ artist တွေမျိုးမျိုးရှိတဲ့ထဲမှာပေါ့နော်သူတို့ဒီ party တို့တွေနီလန်းနဲ့လည်းမျိုးမျိုးရှိတယ်သူက computer graphic design painting architect group သူကစာရေးတယ်အားလုံးက art တွေဆိုတဲ့ကောင်ကသူတို့ရက်တည်ဖို့အတွက်ကအဲ့ဒါဆိုတော့ဒီလိုအာအီကိုစနစ်ကိုခေါ်တယ်။ဟိုကဒီလေးလေးကအာအီကိုစနစ်နဲ့တကယ်တော့ဥလင်းသွားတဲ့အခါကိုလုံးလုံးညာဟိုတော်မှုတရားလုံးလုံးညာဒီဟို institution တွေကလောက်အောင်ပါအဲ့တော့ဟိုအဖွဲ့အစည်းတွေကလောက်အောင်ပေါ့နော်အဲ့ဆိုတော့တဏှာမှုကဒီကျောင်းအိမ်ကောင်းကောင်းတခုဘာလို့ဒီနေရာတွေလို့လဲဆိုတော့တတိပေးတဲ့ကဒီအစိုးရတတိပေးတဲ့ကတဏှာမှုကအာကုဘလို့ support လုပ်အောင်လဲဆိုတော့တင်ပေးလိုက်အဲ့ performance တစ်ခုလည်းတင်ပေးလိုက်အဲ့တော့ပါလေဆိုတော့အဖြစ်အဲ့ဒါပါလေဒီကျွန်တော်တို့ဒီနိုင်ငံရဲ့ ecosystem မှာပေါ့နော်ဒီ level ကိုဒီသူရဲ့ပြောရရင် sustain ဖြစ်အောင်ဘလို့ဆက်သွားကြလဲဆိုတဲ့ဥစ္စာတော်တော်ကျင်းလေးတွေတော်တော်လေးတွေပြောရမယ်ဆိုလို့ရှိရင်တော့အခုထားပါတော့ဒီကားတွေအများကြီးရောင်းချရတယ်ဝယ်ကြရတယ်ဆိုတာကတကယ်တော့စတဲ့တခုတိုးတက်လာဖို့ဟုတ်ချင်မှာဟုတ်တယ်ပေါ့နော်အဲ့ဒါအတိုးကလာလို့ထောက်ပံ့ရတာမျိုးဖြစ်ချင်မှာဖြစ်တယ်လို့ဆိုတော့ပါအကယ်၍ပေါ့နော်အဲ့ဒီဝယ်ရဲ့ဒီကော်လက်လုပ်ချက်တွေကအဲ့ဒီလေကဟုတ်ဒီစပုတ်ဖြစ်တဲ့ပုံစံနဲ့အတုံးချမယ်ဆိုတော့ပေါ့နော်စပုတ်ဖြစ်တဲ့ပုံစံဆိုတာကလည်းအာတကယ်တော့ဟိုနီးလမ်းတွေအများကြီးရှိပါတယ်ဆိုတော့အဲ့ဒီပုံစံအတုံးချမယ်လို့ရှင်တော့ဒီecosystem နဲ့ပုံပြောင်းချင်ကြရမယ်။အဲဆိုတော့အရေးကဒီအာကုကန်လေးပြီးလို့ရှင်အဲဘလို့ sustain ပြောင်းလုပ်မယ်ပေါ့ sustain ပြောင်းလုပ်မျိုးရှိပါတယ်။အာကကပတ်ဆိုင်ရမယ်။အဲ့ဒီအာကပတ်ဆိုင်ရခြင်းမှရမယ်။ဒါပေမဲ့အဲ့ဒီအာဖန်လေးကိုအတွက် chance တွေကိုအခြားကနေရှာလို့ရပါတယ်။အဲ့ chance ဆိုတာကလည်းအဲငွေကြေးပုံစံနဲ့ဖြစ်ခြင်းလည်းဖြစ်မယ်။ opportunity တစ်ခုခုလည်းဖြစ်ခြင်းဖြစ်မယ်။နီလာမျိုးတို့ပေါ့နော်ကျွန်တော်တို့ဒီခုဟိုတိုင်းပြည်ပြောရရင်တော့ဒီလူလူအားလုံးကဘာဖြစ်စီပဲဘယ်လိုလဲတို့ tax တွေပေးရတော့မှာနိုင်ငံတိုင်းမှာရှိတယ်ဆိုတော့ဒီဥစ္စာတွေကကိုယ့်လေးပြောရရင်ဒီ agriculture supporting တွေမှာတုံးချမျိုးတွေရှိနိုင်တယ်ပညာရေးတွေကိုတုံးချလို့ရတယ်ဒါတည်းကနောက်ကျွန်တော်တို့ဒီအခုလူထုပြည်လူငယ်တွေကပုံပြီးစဉ်းစားရမယ့်ကိစ္စတွေပေါ့အရေးအကြီးဆုံးအဖြစ်ပြောရမယ်ဆိုရင်တော့ဒီ article ဖြန့်ပြီးတော့sustain ပြီးအောင်နော်ဒီဒီအားနဲ့ဒီလုပ်ငန်းနဲ့ဒီကာယာနဲ့အသက်ရှိရှိအမှုတွေအသက်ရှိရှိလေးစံလုံးနေအောင်ဟိုနီးလမ်းတွေမျိုးမျိုးရှာမှာပေါ့အဲ့လိုမျိုးပြောတော့ကွာကျွန်တော်တို့ခုတော့မြင်နေတယ်နော်ဟိုဟာကိုပြောရတယ်မှာကဒီဖန်ကြောင်းပါနော်ဘယ်လိုလဲဟိုဟာအဲ့ဒါလေးကိုကျေပွင့်ပြောရတယ်နော်ဒီကိုပုံလေးတော့ဟိုသူကဒီကို
ီမီဒီယာတို့ကိုယ်တိုင်တော့အကောင့်တွေပေါ်တော့မဟုတ်ဘူးသူတိုင်ဒီတိုင်း sketch လေးဆွဲလိုက်ပါတော့ sketch လေးဆွဲပြီးတော့ဒီ main idea တော့ဒီ sketch ဆွဲလိုက်တာအဓိကဆိုတာမျိုးတော့ကျွန်တော်ဟိုခံစားမိတယ်ပေါ့နော်အဲ့ဒီ webkit မှာကကိုယ်ကျွန်တော်တို့ဘယ်လိုဖြစ်နေလဲဆိုတော့ AI ကိစ္စ AI ကိစ္စပေါ့ကျွန်တော်တို့ဒီကို idea လေးတစ်ခုကိုကျွန်တော်စဉ်းစားရတဲ့အခါကျရင်ဟိုဖန်တီးပေးမဲ့ဟို medium ကအားကျွန်တော်တို့ပို့ပြီးတော့အဆင်ပြေတာပေါ့အဆင်ပြေတာတော့ကိုကုနာပြောလို့ပဲကျွန်တော်တို့ကဒီခုကိုဖန်တီးကြည့်တဲ့အချိန်ကျရင် idea တစ်ခုတော့ကျွန်တော်တို့ sketch လေးနဲ့ထုတ်လိုက်တယ်ဒါပေမဲ့ AI ကနေပြီးတော့ဒါကိုတစ်ခုပုံပေါ်ပေးရမျိုးပေါ့နော်အဲ့ဒါကိုတော့ကိုယ်အနေနဲ့ဟိုဒီဟို minimalism အထဲမှာဒီမှာတော့ဒါအက်တစ်ခုနေအကုန်မြင်လာတော့အားလေးပြီးဟုတ်ကဲ့ဒီလိုပြောရရင်ကိုယ်ညာမေးရတာကျွန်တော်တို့အဲဘာသာစဉ်းစားမိတယ်ဆိုတော့ဒီတော့ကဒီညီလေးပြောင်းတဲ့ဟိုရုပ်ဖြစ်တဲ့သူကဒီအခုဒီ presentation မှာဒီ 3D အဝတ်တူကျွန်တော်လုပ်ထားပါတယ်သူဟိုဘက်တက်နေတယ်လေအဲဒါသူနဲ့ရုပ်ဖြစ်တဲ့ခြေရအခုဆိုလို့ဒီခုကိုညာမေးရဒီကံဘယ်လဲဆိုတော့ကျွန်တော်တို့ဒီ idea လေးတစ်ခုဒီ digitalize လုပ်လိုက်တယ်ဒီ AI ကနေခံပြီးနေတယ်ဆိုတော့အဆင့်ညာကဥပဒေပြောလို့ဆိုတော့ဒီနေ့ခေတ်မှာ technology ပြီးတဲ့အခါကျနေပြီတော့ဒီ technology ကကျွန်တော်တို့ support လုပ်တဲ့ဟာအဲဒီဥစ္စာတွေကအကုန်ချကြောက်ရအောင်ပေါ့ပြောရရင်ဓာတ်ရုံပြောရရင်ရုပ်ပါ AI တော့မရှိဘာလို့ဥပဒေပြောလို့မရအောင်ဘာလို့ဆိုတော့ယောဂာရီကအတားပြရမယ်မဟုတ်ဘူးအတုံးပြရမယ်ဆိုတဲ့ခါကျတော့ဘာလို့ပြောရမလဲဆိုတော့အဲ့ဒီ AI ကိုခိုင်းတဲ့အချိန်မှာဟိုဘေးမဲ့ဒီ idea ပေါ့ဆိုတော့အဲ့ဒီဥစ္စာကဒါမှတ်တဲ့အချက်ရင်းကြီးတယ်နောက်တစ်ခုကကျတော့သူကပြောလို့ဒီကိုကအဲ့ဒီသူထုတ်ပြလိုက်တဲ့အရာတော့အဲ့ဒီဥစ္စာက ready made ဖြစ်နေတယ်မြင်ပြီးတော့တူတူချင်းပဲဖြစ်နေတယ်ဆိုတော့အဲ့ဒီဟာကိုကိုရဲ့အဲဒီမူရင်း concept နဲ့ဘလောက်ထိဘလောက် personal ဘောကိုင်းနေတယ်ဘလောက် personal ကြီးကနီးစပ်တယ်ဆိုပြီးတော့ဆုံးဖြတ်ဖို့အနေထားလေးအဲဆုံးဖြတ်ပြတ်တာအဲအဲ့ဒါအဲ့ဒါဟာအဲခူပါရင်အမဟုတ်ဟိုသူ့ခိုင်းလိုက်တယ်သူကဘုံထုတ်ပြီးတယ်တာရင်ဘုံကစက်ကလုတ်ပြီးတယ်စက်ကလုတ်ပြီးတယ်အဲ့ဒီမှာအဲ့ဒီဒါကလည်းနည်းနည်းလေးကျွန်တော်အမြင်ပါနည်းနည်းလေးဘယ်လိုခေါ်လဲအရင်တော့ဟာဆိုတာနားလည်တယ်ခုနဲ့နည်းနည်းလေးပေါ်သွားရင်ထင်တယ်။ဘာလို့ဆိုတော့အများစုပြောတာကမူရင်း idea ကမင်းအားပေါ့ပြောပြောမဟုတ်တော့ဘူး။ဒီတော့ပြောကြတယ်လေ။အကြည့်ပဲဆိုရင်အခုပဲသူ 3D ရေးမဲ့ဟာကို AI ကိုပဲခန့်ခန့် idea လေးကောင်းလို့ရှိရင်ကောင်းတယ်ဘယ်လိုလုပ်လို့အေးခု AI မှာ idea ကမှတ်တယ်မဟုတ်ဘူး။ဘာကြောင့်လဲဆိုတော့ကိုလိုရတဲ့ idea မျိုးတွေကအများကြီးခြားသူတွေကခိုင်းနေမှာ AI ဆိုတော့ AI ကကစစ်ကိုအများကြီးထုတ်ပေးတယ်အဲ့လိုထုတ်ပေးတဲ့အခါမှာအဲ့ဒီ AI ကထုတ်ပေးတဲ့အရာကိုကိုကဘူးတုံးပြတဲ့အရာရှိတယ်ကိုဘာလို့ AI ကတုံးလဲဆိုတာရွေချက်ရှိတယ်လားအဲ့တုံးပြထားတာကပွဲတစ်ခုဘယ်လိုဖြစ်ဖြစ်လက်ရာလူခံလို့ဖြစ်ဖြစ်အဲ့ဒီတုံးပြတဲ့အရာစီကို apply လုပ်တဲ့အချိန်မှာကအဲ့သူ့စီကဘယ်လောက် percentage ရှိလဲအကုန်လုံးသူပေးတဲ့အတိုင်းကြီးပဲ 100% ယူပြီးတော့ this is my art ဆိုလို့မရဘူးအဲ့ဒါကြောင့်ပြောရရင်စက်ကဘလောက်ကြီးလုပ်နေတာလဲအဲ့ဒီကစားလဲပုံနေတယ်အဲ့တော့ပြောချင်တာက identity နဲ့ AI ခင်မှာကို identity ကိုပေါ်ပြလို့တော်တော်ခက်ပါပြီအဲ့ဒီမှာကိုယ့်ရဲ့ reach ချက်ကိုအစားပြောတယ် reach ချက်နည်းနဲ့အဲ့ဒီသူထုတ်ပြရအောင်ပြန်အသုံးချအောင်ပေါ့အဲ့ဒီသုံးချမှုတော့ကိုယ်ကဖြစ်လိုက်ပိုပထမရှိတာကိုယ်ကတော့အဲ့လိုပြောလို့ကျွန်တော်တို့ရတာဒါတော့ဘာလို့ကျွမ်းတယ်လဲဆိုတော့ဒီက product တွေကိုရောင်းစား။ဆရာတော်ဝင်နာဒီတော့ဒီ commercial sale ကြောင်းလာဖြစ်တဲ့အတွက်ဒီ
ဒီနေ့ရာအိပတ်တော့ဆိုတာပေါ့နော်ဘယ်လိုဆိုတာလဲအခုဒီလက်ရှိမှာလို့ရှိရင်ဒီနေ့ဒီတဲ့ app exhibition တွေကဟိုဘယ်လိုပြောလဲတော်တော်ကြီးဟွာထားပြီးတော့ဟိုဒီလူကလေဒီလာမျိုးကလာကိုနှစ်ခါအဲ့လိုမျိုးပြောနေတာတော့တော်တော်ဆိုးလာတယ်အမှဟိုအောက်ကော်မတီရာဒီလာတော့ဆိုတော့ဒီဒီတဲ့ app app တွေနဲ့ကျွန်တော်အမြင်ရပါတော့ကျွန်တော်ဘာသာနေမြင်ရဘူးဒီဟိုအဆုတ်ဟိုမကောင်းတဲ့ဘက်ကိုဆုတ်နေတယ်ကျွန်တော်မြင်တာဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဘုရားပြောရဲ့ဒီ message တစ်ခုကအများကြီးတော့တက်ရမယ်ตอนนี้เนี่ยได้ตัดไปแล้วแต่เราได้ทีนี้โอ้อาร์ติสติกเนี่ยตัดไปโหบ้าเอเดียไปแล้วเดี๋ยวโหลนี้แลงเอาอ่ะนะถ้าโหดูยังไงแลงจักได้ไหมครับทีเอ่อใช่มั้ยดิเบโกเนี่ยก็ใช่แต่ตลอดเหมือนกันเลยเนี่ยเหมือนกันนะเราลงเงินแก้ด้วยเลยนะไอ้ตัวนี้ก็สั่นๆนี้ก็ไม่บาทําไมทําไมเดี๋ยวเราเพียงช้าอยู่เนี่ยดูมาดูนะถ้าทีนี้มาจูไปแล้วเนี่ยโหต้องมาครับအဲဆိုတော့အာတချို့တော့တစ်ခါတည်းပါပေါ့လူပြည်နယ်တက်တက်လို့ရှိရင်တစ်ခါလေးပါနည်းနည်းဟိုဘယ်လိုခေါ်လဲဆိုတော့ဟိုတစ်ခါလေးပါတော့စုံလို့ရတာလေးရှိတယ်ပေါ့နော်အဲ့တော့တစ်ခါလေးပါတချို့တော့ဒီကိုလေးလောက်တိုင်းလေကိုလေးကျွမ်းကျင်နေတယ်ဒါပေမဲ့အမ်မလုပ်တော့ဖြစ်တယ်မလားဒီနောက်ဆက်မလုပ်တော့ဟိုတော့ဟို chapter လို့ပေါ့ဘုရောဒီအကြောင်းပုံမှာစာအုပ်တွေဖတ်တာလို့ရှိရင် chapter လေးရှိတယ်လူလဲဆိုကိုတင်ပြီးတော့ချက်ပြန်ပြီးတော့နောက်တစ်ချက်မတင်တော့ပြောရင်ဟိုဆောင်ဘက်ဒီကနေက revision လုပ်မှာတော့ရှိနေရှိနေမဲ့တော့ဘာလဲဆိုတော့ကျွန်တော်ဆိုအတိတ်တစ်ခုခုသွားတာကျွန်တော်တို့ဘယ်လိုပြောရမလဲဟိုအတက်ကတိတိတိကြီးသွားတယ်ပြန်ငယ်ပါရင်ရပြီဆိုတဲ့အခါမှာတချို့သောအလုပ်တွေကိုကိုကျွမ်းကျင်နေတယ်ဒီလုပ်ပဲဟိုအလုပ်ရတယ်ဒါလေးပဲလုပ်ရလို့ဒါလေးပဲလုပ်ပြီးတော့ကျက်ကြည့်ရပါတယ်ဆိုတဲ့တချို့သောဟို artist ရှိတယ် digital ပဲ painting ပဲပါအဲ့လိုအနေနဲ့ဆိုလို့ရှိရင်တော့ဒီမှာဟိုအချက်ပေးလို့မရှိပါဘူး။အဲတခုပေးကိုပေးရမယ်ဆိုလို့ရှိရင်တော့ကိုကဟောင်းလုံးတိုင်လုံးတတ်တယ်ဆိုတော့လည်းပဲဒီဥစ္စာမှာသူကပြောတဲ့ဒီဟိုဘယ်ခေါ်လဲ comparison ဆိုတာလေတကယ်ဒီအမှန်မဟုတ်လေ။ဟိုတခြားသူတွေကပြောရင်တော့ဒီလိုလုပ်ကြတာလေအားများတယ်။ဆိုလို့ရှိရင်ကျွန်တော်သဘောတူမှာရပ်လိုက်အဲ့တော့ဘလို့တဲ့ stop ဒီဟာလုပ်နေအောင်ဆက်မလုပ်ဘူးဆက်မလုပ်ပေးနဲ့ဆက်မလုပ်ပေးနဲ့ညံ့တော့နေမှာမဟုတ်ဘူးပေါ့နော်အချားတစ်ခုရှာတယ်โอเคအဲ့လိုဖြစ်ဖြစ်မှာဒီကရောဒီလိုမျိုးလူကြီးဒါကလေးပေါ့စတိတ်ကနာဝင်းနေတာဖြစ်တဲ့အားကိုအမြဲသိမှသာမလားသူကအဲ့ဒီမှာစပြီးဆက်ပြီးလုပ်တဲ့အချိန်မှာသူတို့တွေ့ရဲ့ဒီအတွေ့အကြုံတွေအားလို့ဟာလို့ကိုရီးနန်းနားကြာမှာဟိုအတိတ်ရောက်ဖြစ်မှာလေဆိုတဲ့ဟို mindset တွေဒီမှာဝင်နေမှာဆိုတာဟုတ်ပါတော့ပါလေတော့တကယ်တော့မင်းတို့အခုမြင်မှာအဲ့ဒီလိုသူတို့ခဏခဏပွဲရင်လုပ်နေတာတမျိုးလို့ခေါ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအကုန်လုံးဘယ်လိုခေါ်လဲဒီနိဗ္ဗာန်ရှင်ဘဝတခုကအဲ့လိုချိုးတော့ပြည့်စုံလေးကြီးရလိုအပ်တယ်။ဘယ်လိုကောင်းမှမကောင်းဘူးသိရမလား။အပြည့်စုံဆိုတော့မကောင်းတဲ့အတွက်ကြောင့်လည်းလိုအပ်တယ်။ကောင်းတဲ့အတွက်ကြောင့်လည်းလိုအပ်တယ်။အဲ့တော့သူကပြောသလိုသူဒီပင်ဟိုဒီလိုလောက်တဲ့ exhibition တွေကိုလည်းတတိကတိအများကြီးထပ်တန်တယ်လုံနေတာမျိုးဖြစ်ချင်းဖြစ်နေတယ်။အဲ့ဒီမှာသူကဘာတွေ့လာလဲဆိုတော့နောက်ဆုံးမှာဒီလို့စားကသူလုံချင်ရဲ့တကယ်အာမဟုတ်ပါလားဆိုတော့သူကသူအဲ့ဒီချင်းကလည်းတွေ့လာတယ်။အဲ့တွေ့လာတော့မှသူကအချားကိုပြောင်းဖို့ကြိုးစားနေတယ်။အဲ့တော့သူကဘိုးကိုကြံပြန်ပေးလို့စားသူတွေကတိုက်တွန်းလို့ပြောင်းနေဆိုတာမျိုးက artist တွေမှာအဲ့လိုရှိပါအောင်။အဲ့တော့ဟိုဟိုခုနောက်ဆုံးစလိုက်လေးကိုလေပေါ့နော်ဒီ minimalism ဆိုတာမျိုးကငယ်ဒီကြီးနေပေါ့ပေါ့ just လေးဒီနေ့ဘဝကိုနေထိုင်လိုက်ရှင်းစားလိုက်တာ just လေးအဲ့ဒါအဲ့တော့ခုနပြောသလိုဒီဒီတားအဲ့ဒီပြည်ပြောင်းွားရေလုပ်လို့တူရှင်းတန်းနေတာပါပဲရုပ်စာပါလေအဲ့တော့သူထားပါတော့စေရင်လို့လား15နေလို့လားအချိန်နဲ့စေလို့တူပုံမင်းဆက်လုပ်ပါစေလုပ်ပါစေအဲ့တော့ဟိုကိုကမလုပ်ချင်ဘူးဆိုရင်ဒါလေးနေလိုက်တော့စုံနေလိုက်အခြားတစ်ခုလုပ်ပါတော့အမ်ကိုကအဲ့လိုလိုသူတို့ကဘိုးပဲရောရှက်ပြီးတော့ကိုပဲအပြိုင်ဆိုင်ပြီးလုပ်ချင်နေတယ်ဆိုတော့လည်းလုပ်တော့အဲ့တော့ကိုယ့်သဘောကတော့အဖြေရလေးမျိုးလေးပါအဲ့တော့ just live ဟုတ်ကဲ့ဟုတ်ဟုတ်အားလုံးကျေးဇူးတင်ပါတယ်ကိုကတော့ဘေးကမဟုတ်ပါဘူးเนาะဘေးကမဟုတ်ပါဘူးဒါဒီ
ဒီကနေ့စကားပြောပွဲလေးကိုတကယ်တော့အခုဒီစာတမ်းလေးပြောပါတော့ပြပြအောင်လုပ်ပြီးလဲကျွန်တော်တို့စီရားအားတက်ရှင်ရှိပါတယ်အဲ့တော့စီရားအားတက်ရှင်ကကျွန်တော်တို့ဆရာတွေကိုလည်းအမှတ်တရစကားလေးပြောပြီးကျွန်တော်တို့လည်း request လုပ်လို့ပါတယ်ပထမဆုံးဆရာစီရင်းကိုကျွန်တော်ပြောပြပေးပါမယ်ဟုတ်ကဲ့ဒီနေ့ကဟိုဒီလိုJust literally, as you know, for you get the knowledge of our justice. That means just literally, I'm a tenosinami yapodi. I tell you in a lay fatigue, then life philosophy, artistic philosophy, and a part of humanity. Because this just lived, this a jury cookie, like for example, secondary jury, Yako just did your army, the secondary jury just did your army.သုံးခုနဲ့ရွက်ကြွယ်ပူတယ်။ဒါကြိခံလို့ဒီဘက်ကတော့သူကလည်း okay just live ဆိုတော့ဒီကလည်းဒီ just live ဖို့တွေ့သူကရှိရင်းဆိုရင်မပြည့်တဲ့ခါကရှိနေတော့ life philosophy နဲ့ပဲဆက်နေမှာ။ Yeah, သူရဲ့ maturity အဖြစ်ဒီ life philosophy ကကြောင်းနေမှာလေ။ဒါပေမဲ့ life philosophy ကကြောင်းနေတာသူရဲ့ art philosophy ကကြောင်းနေတာဖြစ်ကြတော့အဲ့တော့ I think it's just literary မှာကိုယ်ရောက်ရှိနေတဲ့အတဲ့အကျိုးတွေပိုင်းရဲ့အဲကိုယ်ရောက်ရှိနေတဲ့အတဲ့ရပိုင်းရဲ့ဘဝပေါ်စဉ်းစားထားမှုတွေရဲ့အဲ့ဒီအရွယ်အချိန်မှာပဲအမှုပညာဆိုတာပါလဲပေါ့အမှုပညာကိုစဉ်းစားထားမှုတွေပါမှာဖြစ်နေအဲ့အချက်သုံးချက်နဲ့ပတ်သက်ပြီးဒီမှာဆရာပြောတာ just live ဆိုတာဟုတ်ကဲ့ဒီလိုပါကျွန်တော်လည်းစုစုများနေတာပဲဆရာတို့လိုဟိုမမတ်ကလေးလောက်နေတာဟိုကိုတိန်လေးရောမတရားစကားလေးဒီကွယ်ဂူလူကြောင့်တော့ကျိုးရှိရနော်ဒါလို့ဒီအချိန်ပြီးတော့ဒီလိုနေရတယ်ကိုယ်ကအမြဲတမ်းဒီချိန်လို့အဲတော့ဒီလိုမျိုးညိုးရည်မှာဟိုအဲ့ချိန်ပြီးတော့နော်ဟိုဒီလာရယ်တကယ်တော့ share လုပ်လို့ဆိုတာဒီလိုဒီကတော့လိုအပ်ဒီမှာဒါကိုပေါ့အဲကြာအဲဘုရားမှာမိကြီးဘုရားပေါ့ဟိုမင်းပြောရရင်မှာဟိုပြည့်တော့ဟိုဘာလို့လဲခါလေးဖြစ်သွားဒီမှာလည်းဘုံကဒီအောင်မှာကန့်ရှင်းရှိနေတဲ့ခါကျတော့အဲကိုကမကဘုရားလည်းကိုကမဒီလေးပြည့်ရတယ်เนาะအဲတော့ကိုကမကိုကမမိကြီးနဲ့ပတ်သက်ပြီးနေအဲဒီမှာမှာကိုကမကသိပြီးတော့ဟိုအဲ့ဒါကမတွေ့ရဘူး။ဒါပေမဲ့ကိုကမကဘာနဲ့တောက်ပြီးတွေ့ရလဲဆိုတော့ကိုကမမျိုးစစ်ပေါ့နော်။မျိုးစစ်မှာဒီလိုမျိုးအများကြီးလုပ်ခဲ့တယ်။အဲ့ဒါလေးသိချက်ပေါ့။ဟိုကိုကောကိုလည်းကိုရင်းတစ်ခါတော့ဟိုအမေတို့ကပြောခဲ့တယ်။အဲ့လိုလာပြီ။အဲသူ့ရဲ့အချင်းတွေမှာအဲ့ကမျိုးကချက်နေလို့မမီးလို့ကိုပေါင်းနေလို့နော်။ဟိုဘိုးရောင်နေနေ။အဲ့ဒီဥစ္စာတွေတော်တော်များများဟာအဲ့ဒီကာလပေါ့။အဲအနောက်မှာအဲ့ဒါတိုင်းကိုပြန်ပြန်ပြီးလို့ရှိရင်minimalism အနောက်ဘက်မှာပြန်အတကောင်းတဲ့အချိန်ဖြစ်ပြီးတော့ဒီဘက်မှာလေကိုကမန်းကအဲ visual ကိုတော့ကိုခဏထားပြီးတော့ music လုပ်နေတဲ့အချိန်ပေါ့နော်အဲ့လိုဖြစ်တဲ့အချိန်မှာကိုကမန်းကညာဟိုတိတိနဲ့ပေါ့လေတိတိဆန်ရလို့ minimalism လုပ်မယ်လို့တော့မဟုတ်ဘူးသို့တော်လည်းသူတချင်းတော်တော်များများမှာ new video band မှာ minimal listening ကိုအစောဆုံးပေါ့လေပြန်ပြန်ကြေကြေလုပ်တဲ့လူတွေမှာကိုကမပါတယ်အဲ့ဒါချက်နောက်တစ်ချက်ကဟိုအဲကိုကမလုပ်တဲ့ performance ပြန်လုပ်ပြန်နော်ဘာလို့လဲဆိုတော့အဲ့ဒီကအဲအဲ့ဒီ speed မှာကိုကကိုဒီ project ပုံဒါ project ပုံဟာမှာဒီရဲ့ဟိုဒီ performance တွေက project shop ပေါ့ project shopနော်မှာမှာပြည့်အဖြစ်ညာတမိုင်းအပေါ်ကိုစဉ်းစားနေတာမှန်စာတော့ဟိုနိုင်ငံတကာလည်းကြည့်ရင်တော်တော်များတယ်အဲဒါပြန်လည်းဒီကိုသစ်ပုံမှာလုပ်ခဲ့တဲ့ကိုကိုကိုရဲ့ပေါ်ကိုညာကသူက space ရဲ့မှာမလုပ်လဲဆိုတော့ဟိုမိစားတယ်အဲပထမမိကိုဖြတ်တယ်ဒီဖြတ်လိုက်ပြီးတော့နောက်ခံအဲဒီအတန်တစ်ခုရှိတယ်အဲ့အတန်တစ်ခုကိုသူကအများသူ့ရဲ့ပထမဆုံးဆိုးမှာလည်းကိုမျိုးအောင်ရဲ့ဟိုမူညာမြင့်ဆိုရယ်ဒီလုံးနဲ့ပြတ်ရယ်ဟိုဒီဘုရင်ကြီးမှာဆိုအဲ့ဒီမှာလည်း
အဲ့ဒီဟို solid concept မှာလည်းသူကနောက်ထပ်အခြေလုံးသွားပြီးကိုမြင့်မောင်အောင်ရဲ့ဒီ follow ဟိုပေးတာတော့ဆောက်ပြီးတော့တိုင်းတစ်ခုနဲ့ပြီးထားတဲ့အတန်ကိုဖွင့်ပြတာအဲ့ဒီပြောင်းလာဆောင်းဒါပေမဲ့ performance လုပ်တဲ့အချိန်မှာနောက်ကနေပြီးတော့ soundtrack တစ်ခုပါပဲအဲ့ဒီ soundtrack ကကိုမြင့်မောင်အောင်က studio ထဲမှာသွားပြီးတော့ကိုလည်းလို့အဲ့ဒါဘာလဲဆိုတော့ဟိုပါလေစူပါမင်းအဲ့ဒီကစူပါမင်းဟိုနံပါတ်2ဖွင့်တယ်ဟိုဟိုဒုတိယပုံဖွင့်တယ်ဖွင့်တဲ့အခါမှာအဲ့စူပါမင်းကဘိုးဘယ်ဖြစ်သွားလဲကောင်းအဲ့အဲ့ဒီကားထဲမှာပါတဲ့အဲ့စူပါမင်းဆိုတဲ့အတန်ရှိတဲ့များကိုလိုက်ပြီးတော့ record လေးလုပ်လိုက်တယ်လုပ်လိုက်ပြီးတော့အဲ့ကားရဲ့အတန်ကြီးရဲ့အဲ့စူပါမင်းကားရဲ့အတန်ကြီးအဲ့ soundtrack ကားကြီးတိုက်ကြရဲ့အဲ့အတန်ကြီးအကုန်လုံးကိုအဲ့ဒူးဘောအဲ့စူပါမင်းခုမှာဒီပွဲကဘိုးဘယ်လုပ်လိုက်အစီအစဉ်တွေဒီပတ်သက်ဆို soundtrack ကိုလုပ်ပြလိုက်လုပ်ပြလိုက်ပြီးတော့အဲ့ဒီဒီကိုကွာအဲ့ဒီချိန်မှာဒီကနဝိစုံနဲ့ဖွင့်လာတယ်ခုနောက်မှာအဲ့ဒီသူတာဂီတာဝယ်ထင်လာတဲ့သူဝိစုံသူ performance ကိုပြုခဲ့လို့၄ရက်နေသူနဲ့ကလောရဲမှာအဲ့ဒီကနကဟိုဒီဘက်ကိုဗန်ဒန်းစီဖွင့်လာဖွင့်လာပြီးတော့အဲ့ဒီဘုရားကတောင်းလေးတော့ကျွန်တော်ညီမတို့ဘုရားအဲ့တော့ပဲလဲနေပြီးတော့မှတော်လေးကြာတော့မှစူပါမင်းဆိုတဲ့တန်ရောက်တော့ဆက်ဆက်ဆက်အဲ့ဒါနေပြီးတော့ဘုရားမြည်အောင်နေတယ်ပေါ့မြည်အောင်နေတယ်လို့ပြောအဲ့ဒီဘုရားကူရဲ့လူကြီးကတော့ဟိုအဲ့ဒီတောင်းမှာအဲ့ဒီပိစားရဲ့တောင်းလေးတော့မှအဲ့ဒီဘက်ကလေးကိုထားလိုက်ပြီးတော့ဆက်လာတယ်ဘုရားကတန်ကြာရဲ့ရောအဲ့ဒီသိနေနေနေပြန်မှတ်တယ်ပြီးတော့ဘုဒ္ဓသာပြီးတော့ဖဲလို့ဆိုတော့တွေ့မှာဖဲလို့ဆိုတော့အဲ့ဒီလိုကိုထိုင်ပြီးတော့ပြန်ပို့အဲ့လိုပါပို့တယ်ပြန်လို့လည်းတော့ပို့တယ်ပြီးတော့ဟိုဒီရပြီးတော့ဖျက်ရတယ်ပါလို့ပြီးတော့ဖျက်တယ်သူစီအောင်စီစီမှာဖျက်ငါးကြက်တော့ဖျက်လိုက်အဲ့ဒီဒီဟိုကောင်ကဖျက်တယ်ခင်ပြီးတော့ဒီဖျက်တယ်ကချိုးချက်ပြီးဒီချက်နဲ့ချိုးပြီးဒီချိုးဒီချက်နဲ့ချိုးတဲ့အချိန်မှာချိုးဖျက်တယ်ဒီနည်းနဲ့လောင်လို့တော့လောက်ဆိုပြန်တတ်တတ်ပြီးတော့နောက်ကျချိုးပြန်ချိုးပြန်ချိုးအဲပြန်ဆုံးပြီးတော့ဒီလိုဖြစ်ခဲ့ပြီးထားပြီးတော့မတ်တက်ရတယ်အဲတော့ပြီးတော့မတ်တက်ရတယ် movement တွေလုပ်တာအဲဆိုလို့ရှိရင်အဲတိုင်းကအဲ့ဒီ movement တွေလုပ်တယ် movement တွေလုပ်ပြီးတော့အဲတော်လေးကြာတယ်ဒီနေပါဖြစ်တော့ music တွေက music ရတဲ့ဆိုဒီ movement တွေဟိုကလို့အဲဒီကြီးရတာတိုင်းကအဲဒီခါလေးဒီခါကြတော့အဲ movement body movement ဇာတ်လို့အဲ့ဒါဘာလို့ဒီအားကိုရက်တယ်လဲဆိုတော့ဒီကားလေးဖြည့်ပြီးတော့ဒီ performance ကဘာမှရဲ့ဆိုးဆုံးလုပ်တဲ့ performance တွေလည်းနဲ့ကျနာတော့အဲ့မှာ video record ရှိနေတယ်ဒီ publicity video record ရှိနေတယ်ရုပ်သာတော့ media video record ရှိနေတယ်ဒီလိုပါလေအဲ့ဒါအဲ့ဒီဘုလိုဟိုဖြစ်ဆက်ပြနေတာတော်တော်ကိုကျေးဇူးတင်ပါတယ်ဒါတော်တော်လေးဒါတမိုးရှိတဲ့ပြည့်နေကြတာတို့တို့ဒီတမိုင်းတို့နော်ဖြစ်ဆက်တဲ့အချက်တွေပါဟိုကျွန်တော်ဒီဗီဒီယိုထဲမှာလည်းဟိုတစ်ခါလည်းပါအောင်ပါလိမ့်မယ်နော်ဆိုတော့အခုဟိုကိုစံဦးတော်ကလည်းဒီတစ်ခုလောက်ဟိုရမလေးလောက်ပါအောင်ကိုစံလေးအဲ့ဒါကျေးဇူးတင်ပါတယ်ဆိုတော့ဒီလိုလေးအရာဒီညာရေးဆိုင်ရာမှာအရေးကြီးတယ်လို့ပြောပါဆက်ပါကျေးဇူးတင်ပါ